အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့သဲထိတ်ရင်ဖို့လျှို့ဝှက်စမ်းကြဲအတန်ထွက်ဇာလံကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးသွားမယ့်ဇာလံကတော့အန်ရဲ့ကုံသေးလို့အမည်ရတဲ့စုံတော့ဝတ္ထုဇာလံလေးပဲဖြစ်ပါတယ်ခင်ဗျာစာရေးဆရာကြီးကြကြောဘာသာပြန်ရေးသားခဲ့တဲ့အနည်းရဲ့ကုံသေးဆိုတဲ့စုံတော့ဇလံအစအဆုံးကိုနားဆင်ခံစားကြည့်ကြပါအောင်နော်မေဂျာဝီဘရဟန်ကမစ္စတာပါကာပိုင်းရဲ့ရုံးခန်းတကားရှိမှာခိတရက်ပြီးသူအချိန်ချင်းဖတ်ပြီးပြီဖြစ်တဲ့သတင်းစာကြော်ညာတစ်ခုကိုထုတ်၍ပြန်ဖတ်နေပါတယ်ခက်ရိုးရိုးခက်တူတူပေါ်ပြထားတဲ့ကြော်ညာဟာအောက်ပါအတိုင်းဖြစ်ပါတယ်သင်ပျော်ရွှင်ကြေနပ်နေပါသလားသို့မဟုတ်လင်တော့မစ္စတာပါကာပိုင်းနဲ့လာရောက်ဆွေးနွေးလှည့်ပါအမှတ်ဆက်ခွန်Richmond Land ကြော်ညာကထူမြတာဖြစ်ပါ रे မေဂျာကယတိပြက်ဆုံးဖြတ်လိုက်ဟန်နဲ့အသက်ပြင်းပြင်းရှူလိုက်ပြီးတကားကိုတွန်းဖွင့်လိုက်ပါ रे ရုံးခန်းထဲရှိစပွဲတစ်လုံးမှာလက်နှိပ်ဆက်ရိုက်နေတဲ့အမျိုးသမီးတစ်ဦးကမေဂျာကိုမေးခွန်းထုတ်ဟန်ဖြင့်လှမ်းကြည့်ပါ रे မစ္စတာပါကာပိုင်းနဲ့တွေ့ကျင်လို့ပါမေဂျာဝီဘရာဟန်ကပြောလိုက်တော့ဆေးရီမားကဒီဘက်ကြွပါရှင်အတွင်းရုံးခန်းထဲကိုဝင်လိုက်သွားတဲ့အခါသူဟာမစ္စတာပါကာပိုင်းရဲ့အရှိကိုရောက်ပါ रे မင်္ဂလာနနခင်းပါဗျာပါကာပိုင်းကနှုတ်ခွန်းဆက်လိုက်ပြီးထိုင်ပါဗျကျွန်တော်ဘာကူညီရမလဲဆိုတာပြောပါဦးကျွန်တော်နာမည်ကဝီဘရာဟန်ပါဧည့်သည်ကစကားဆ ảy ပြောတော့ပါကာပိုင်းကမေဂျာလားကာနေလားဗျထို့သူမေကွန်းထုတ်လိုက်ပါတယ်မေဂျာပါလို့အဖြေရတဲ့အခါတော့ဆက်ပြီးအော်နိုင်ငံသားကပြန်ရောက်တာမကြသေးဘူးထင်တယ်ပြောပါဦးဗျာအိန္ဒိယလားအရှေ့အာဖရိကလားအရှေ့အာဖရိကပါအတော်လှတဲ့နိုင်ငံပဲဗျ။ကဲအခုတော့ကိုတိုင်းပြည်ကိုပြန်ရောက်ပြီးညင်ညင်ငွေငွေနဲ့စိတ်တိုင်းမကြဖြစ်နေတယ်ဆိုပါတော့ပြဿနာကအဲ့ဒါပဲလားဗျ။ခင်ဗျားပြောတာဒီအားလုံးမှန်ပါတယ်မစ္စတာပိုင်။ဒါဒီဘယ်လိုလုပ်ပြီးတော့ခင်ဗျားသိလဲ။အော်ဒီလိုဗျ။ကျွန်တော်ကဒီအလုပ်ကိုအခုလိုမျိုးအကဲခတ်နိုင်ရတယ်လေ။အစိုးရဌာနတစ်ခုမှာ32နှစ်လောက်စည်ရင်းစရာအချက်လက်တွေကိုလေ့လာခဲ့ရတယ်ဗျ။ဟောအခုအလုပ်ကပင်စင်ယူပြီးဆိုတော့လေလာစူးစောင်းခဲ့တဲ့အချက်လက်အတွေ့အကြုံတွေကိုပြန်အသုံးချပြီးဒီလုပ်ငန်းကိုထူထောင်ခဲ့တာပါပဲစိတ်မပျော်ရွှင်မှုတွေစိတ်တော့ကဖိစီးမှုတွေရဲ့အရင်းခံအကြောင်းဆိုတာများများရှိတာမဟုတ်ဘူးရှင်းလို့ရတာကြီးပါပဲအနာသိရင်ဆေးရှိတယ်ဆိုလိုပေါ့ဗျာစိတ်ဝင်စားစွာနားထောင်နေတဲ့မေဂျာကိုပါကာပိုင်းကဆက်ပြီးပြောပါတယ်ဆရာဝန်တယောက်လို့ပေါ့ဗျာလူနာကိုစမ်းသပ်ပြီးယောဂရှာတယ်ပြီးရင်တင့်တော်တဲ့ကုထုံးနဲ့ကုရတယ်မဟုတ်လားကူမရတော့တဲ့လူနာမျိုးလေတခါတရံတော့တွေ့ရတတ်သေးတယ်လीအဲ့ဒါမျိုးကြီးကြုံရင်တော့လေဘာမှမတတ်နိုင်တဲ့အကြောင်းပွင့်ပွင့်လင်းလင်းပဲပြောပြရတော့တာပေါ့ဒါပေမဲ့ကိစ္စတစ်ခုကိုကျွန်တော်ကလက်ခံလိုက်ပြီးဆိုရင်တော့အဲ့ဒီကိစ္စအောင်မြင်ဖို့ကိုလုံးဝတာဝန်ယူတယ်ဗျာပါကာပိုင်းကခိတနာပြီးဆက်ပြောပြန်ပါတယ်ဒီမဲ့မေဂျာအလွန်ကြီးကျယ်တဲ့ကုမ္ပဏီကြီးတွေကအငိမ့်စားဥက္ကဋ္ဌတွေလုပ်ငန်းကြီးတွေရဲ့ခေါင်းဆောင်တွေမှာစိတ်မပျော်ရွှင်သူတွေတောကဖိစီးနေသူတွေဟာ96ရာခိုင်နှုန်းရှိတယ်ဗျာတာဝန်ကြီးကြီးနဲ့လှုပ်လှုပ်ရှားရှားဦးစီးဦးကန်ပြုတ်နေရကနေအပြောင်းလဲဖြစ်သွားတဲ့အခါမျိုးပေါ့ဒီအခါစိတ်ပြက်အားရော့သွားတာမျိုးတွေရေတဲကငါကုန်းပေါ်ဆဲပြီးအတင်ခံရတယ်လို့ပေါ့ဗျာမေဂျာကလည်းခေါင်းညှိလျက်ခင်ဗျားပြောတာအကုန်လုံးအမှန်နေပါပဲညီငွေရတာကြီးကိုကျွန်တော်သီးမခံနိုင်တာဗျာနေ့တိုင်းအရင်မရအဖက်မရစကားတွေကြားရတောက်တူမဲရကိစ္စလေးတွေပဲတွေ့နေရဆိုတာစိတ်တူလာတယ်ဗျာကိုလည်းဘာမှအပြောင်းလဲမလုပ်နိုင်ပဲကိုငွေကတော့ပင်စင်လာစားအပြင်အထိုက်လျောက်စုမိပါရဲ့အင်္ဂလိပ်တလုံးလည်းရှိပါတယ်ဒါပေမဲ့အမဲလိုက်ဖို့ငားမြဖို့ဆိုတာတွေကိုလည်းကျွန်တော်ကဝါသနာမပါပြန်ဘူးကျွန်တော်ကအခုတည်းလူပြိုကြီးပါပဲပတ်ဝန်းကျင်အိမ်တွေကလည်းပေါ်ပေါ်ရွရွရှိကြတယ်ဆိုပေမဲ့ရရေးရွာရေးလောက်ကလွယ်လို့ဘာမှဗဟုသုတရှိကြတာမဟုတ်ဘူးတူတူပြောရရင်တော့မေဂျာရဲ့လက်ရှိဘဝကအတော်လေးငြိမ်သက်နေတယ်ဆိုပါစို့ဟုတ်သလားဗျပါကာပိုင်းကဖြည့်ဆွက်ပြီးပြောတော့မေဂျာကလုံးလုံးကဲကဲကိုငြိမ်သက်နေတာမျိုးပဲဗျထို့သူပြန်ဖြေပါလေဒီလိုဖြစ်နေစိတ်လှုပ်ရှားရတာမျိုးကြိုက်မယ်ထင်တယ်ဥပမာအန်ရဲတစ်ခုခုနဲ့ရင်ဆိုင်ရတာမျိုးပါကာပိုင်းကပြောလိုက်တော့မေဂျာကပခုံးတွန့်ပြီးစီးတုပ်ဘူးလောက်သာကျဲတဲ့ဒီမျိုးမှာအဲ့ဒီလိုအန်ရဲကိစ္စမျိုးတွေမရှိနိုင်ပါဘူးဗျာနေအောင်လေမေဂျာရဲ့အဲ့ဒီလိုဆိုရင်တော့မေဂျာမှားသွားမှာပေါ့ကိုရီးယားပြောရရင်လန်ဒန်မြို့ကြီးမှာစိတ်လှုပ်ရှားစရာတွေဘေးအန်ရဲတွေဆိုတာတပြုံကြီးပါဗျကျွန်တော်တို့အင်္ဂလိပ်လူမျိုးတွေရဲ့
အေးချမ်းတည်ငြိမ်တဲ့အပိုင်းကိုပဲမေဂျာကမြင်နေတာကိုအဲ့ဒါနဲ့မတူတဲ့အခြားတစ်ဖက်ကရှိသေးတယ်မေဂျာသာကြည့်ချင်တယ်ဆိုရင်အဲ့ဒီတစ်ဖက်ကိုကျွန်တော်ပြနိုင်ပါတယ်မေဂျာဝီဘရာဟန်ကပါကာပိုင်းကိုစိတ်ဝင်စားစွာကြည့်မိပါတယ်ပါကာပိုင်းဟာတစ်ဖက်လူကိုစိတ်သက်သာရာရအောင်ပြောတတ်တာတော့အသေးချာပါပဲကိုလုံးကိုယ်တည်းကြီးကြီးဝရဲလို့မဆိုတာပဲအချိုးဆက်ကြကြနဲ့မျက်မှန်ထူထူတဲတဲကတောက်ပတဲ့မျက်လုံးများရှိသူဖြစ်ပါတယ်ဒါအပြင်တစ်ဖက်သားရဲ့ယုံကြည်ကိုးစားမှုကိုရအောင်ဆွမ်းဆောင်တတ်သူလည်းဖြစ်ပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်မိသားကိုကြိုပြီးတော့သတိပေးထားချင်တာရှိတယ်စွန့်စားရတဲ့ကိစ္စမျိုးတွေတော့ရှိလိမ့်မယ်နော်မိသားရဲ့မျက်လုံးများကကြဲလာပါတယ်အဲ့ဒါတော့ရပါတယ်ဗျဒါနဲ့အလုပ်အတွက်အခကြေးငွေကရောဘယ်လောက်လဲကျွန်တော်ယူတဲ့နှုန်းကပေါင်ငွေ90ပါကြိုတင်တော့ပေးချေရပါမယ်အဲတလအချိန်အတွင်းမှာမေဂျာကအရင်လိုပဲပြင်းရည်ညီငွေနေတုံးဆိုရင်တော့ငွေအားလုံးကိုကျွန်တော်ပြန်အမ်းပေးပါမယ်။မေဂျာကစဉ်းစားကြည့်လိုက်ပြီးမျှတပေးသားပဲကျွန်တော်ချက်ရေးပေးပါမယ်။ငွေပေးချေခြင်းကိစ္စပြီးစီးတဲ့အခါတော့ပါကာပိုင်းကစပွဲပေါ်ကခလုတ်တစ်ခုကိုနှိပ်လိုက်ပါတယ်။ဒီနောက်သူကမေဂျာကိုအခုတနိုင်ထိုးပြီးအမျိုးသမီးတယောက်ကိုနေ့လယ်စာလိုက်ကြည့်ဖို့အတွက်အကြံပေးပါရစီဗျာ။တကားပွင့်လာတဲ့ပြီးနောက်လာမယ်ဒီလင်းကြီးမိတ်ဆက်ပေးရအောင်မယ်ဟောဒီမှာမေဂျာဝီဘရာဟန်နဲ့မင်းကိုနေ့လယ်စာကြွေးဖို့တာဝန်ယူထားတကွယ်လေမေဂျာကမင်းကလေးကိုမတိမတာအကဲခတ်လိုက်ပါတယ်အခန်းထဲဝင်လာတဲ့မင်းကလေးဟာအသားညိုစင်စိမ့်နဲ့အေးဆေးညင်သာဟန်ရှိပါတယ်လှပတဲ့မျက်လုံးတွေနဲ့မျက်တောင်နဲ့နဲ့များကလည်းရှည်လှပါတယ်အသားရည်ဆူပြေပြီးကိုဟန်ကလည်းအချိုးအစစ်ပြေပြစ်ပါတယ်ဝှစင်ထားတာကလည်းလိုက်ဖက်ပြီးတော့ဥကောက်မှခြေပြားသို့တိုင်အောင်အဆအဆအယားယားပြည့်စုံသူဖြစ်ပါတယ်နာမည်ကမစ္စဒီဆာရာပါပါကာပိုင်းကမိတ်ဆက်ပေးလိုက်ပါတယ်ဟုတ်ကဲ့ဝမ်းသာပါတယ်မေဂျာကပြောတော့မယ်ဒီလင်းဒီဆာရာဆိုတဲ့မိန်းကလေးကခင်တက်တဲ့မေဂျာနဲ့တွေ့ရလို့ဝမ်းသာပါတယ်ရှင်ရင်ကျေးစွာပြန်ပြီးနှုတ်ဆက်ပါတယ်ပါကာပိုင်းကတော့ကဲမေဂျာရဲ့လိပ်စာကိုရပြီပြီဆိုတော့မကြခင်ရပိုင်းအတွင်းလှုပ်ဆရာကိစ္စတွေကိုကျွန်တော်အကြောင်းကြားလိုက်ပါမယ်ဒီနောက်တော့မေဂျာဝီဘရာဟန်နဲ့မိန်းမချော်လေးမယ်ဒီလင်းဒီဆာရာတို့ဟာနေ့လယ်စာစာရန်အတွက်ထွက်သွားကြပါတယ်သူနေမုံလဲ၃နိုင်ကြီးမှာမယ်ဒီလင်းပြန်ရောက်လာပါတယ်။ပါကာပိုင်းကသူမကိုကြည့်ပြီးဘလို့လဲလို့မေးပါတယ်။မယ်ဒီလင်းကခေါင်းခါပြီးစိတ်ရှုပ်နေသလားမသိပါဘူး။ကျမကိုလည်းငွေချူမဲ့လူလို့ထင်နေပုံရတယ်ဆရာ။ဒီတော့ပါကာပိုင်းကဆရာလဲဒါတော့တွေးထားပါတယ်။ညွှန်ကြားချက်တွေတိုင်းရောမင်းကလိုက်လို့ရမဟုတ်လား။လုပ်ပါတယ်ဆရာ။စားတောက်ဆိုင်ထဲမှာတခြားစပွဲတွေကလူတွေအကြောင်းလဲပြောခဲ့ကြတယ်။ဒါပေမဲ့သူ့ကိုကြည့်ရတာသူသဘောကျတာကသပင်လှလှမျက်လုံးပြပြဖြူဖြော့ဖြော့အသားရောင်မျိုးနဲ့အရက်ပုပ်ပုမိန်းကလေးမျိုးပေါ့ဆရာရဲ့။အော်ဟုတ်လားဒီလိုဆိုရင်တော့လွယ်ပါလိမ့်မယ်။ပါကာပိုင်းကပြောပြီးဆရာကိုစီမံချက်နှစ်ပိုင်းပေးကွယ်လက်ခံထားတဲ့လုပ်ငန်းတွေထဲမှာရှာကြည့်ရအောင်။ပါကာပိုင်းကဖိုင်တွဲထဲမှာစည်ရင်းများကိုရှာဖွေရင်းနဲ့အမိတစ်ခုကိုရွေးလိုက်ပါတယ်။ Frida Clark ဟုတ်ပြီသူနဲ့အကိုက်ဆုံးပဲ။ဒါဆိုရင် Miss Oliver နဲ့တွေ့ပြီးတော့စီစဉ်မှုရှိတော့တယ်။သုံးရကြတဲ့အခါတော့မေဂျာဝီဘရာဟန်ကစာတစောင်ကိုလက်ခံရရှိပါတယ်။ထိုစာမှာပါတာကလာမီတနင်္လာနေ့နံနက်7နာရီတွင်ဤကဲမောင်ရက်ကွက်ကိုသွား၍ဖရိုင်ယာလန်း၌မစ္စတာဂျုံးဆိုသူကိုဆက်သွယ်ပါ။တင့်ကိုတင်ဂွာဘွာတင်ဘောကုမ္ပဏီရဲ့ကိုယ်စားလှယ်ဟုပြောပြပါ။ထို့သို့ဖြစ်ပါတယ်။တနင်္လာနေ့မနက်မှာမေဂျာဝီဘရာဟန်လည်းစာမှာညွှန်ကြားထားတဲ့အတိုင်းပဲဤကဲမောင်ရက်ကွက်မှာရှိတဲ့ဖရိုင်ယာလန်းကိုထွက်သွားခဲ့ပါတယ်။ဒါပေမဲ့မစ္စတာဂျုံးဆိုတဲ့သူစီကိုသူမရောက်နိုင်တော့ပေ။လမ်းမှာသူဟာထူးခြားတဲ့အဖြစ်အပျက်တစ်ခုကိုကြုံလိုက်ရတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဤကဲမောင်ကိုသွားရလမ်းမှာတကဘာလုံးကလူတွေသွားနေသလားလို့ထင်ရလောက်အောင်ပဲစီကားလှပါတယ်။မြေအောက်ရထားထဲမှာလည်းအသက်ရှူကျက်လောက်အောင်ခရီးသည်တွေပြည့်နေပါတယ်။ဖရိုင်ယာလမ်းမှာတော့တွေ့အောင်အတော်ကိုရှာယူရတဲ့မထင်မရှားလမ်းဖြစ်ပါတယ်။ထိုလမ်းဟာတစ်ဖက်ပိတ်လမ်းတွေတစ်ခုဖြစ်ပြီးအသွားလာမရှိသလောက်အောင်ရှင်းလှပါပြီးတယ်။မြေလမ်းဖြစ်တဲ့အပြင်လှဲဘင်းရနဲ့နဲ့များရှိပြီးတော့လမ်းဘေးအိမ်တွေဟာလည်းတအိမ်နဲ့တအိမ်ခက်ကွက်ကွာရှိကြပါတယ်။အိမ်တွေဟာကြီးမားကြပြီးရှေးရခင်ကတော့အိမ်ကြီးအိမ်ကောင်းများဖြစ်ခဲ့ဟန်ရှိပေမဲ့မပြုတ်ပြင်ပဲကြာမြင့်စွာပစ်ထားတာမျိုးအတော်ပင်ဟောင်းမြင့်နေကြပြီဖြစ်ပါတယ်။ဝင်းတကားများရှိဂိတ်တိုင်ပေါ်မှာတဝက်တစ်ပြက်သာပေါ်တော့တဲ့အမီတွေကိုဖတ်ရင်တဖြည်းဖြည်းလျှောက်လာခဲ့ရာရုတ်တရက်အော်သံတစ်ခုကြားလိုက်မိပြီးမေဂျာဝီဘရာဟန်လည်းအတန်လာရာဘက်ကိုအာယုံစိုက်ပြီးကြည့်လိုက်ပါတယ်။အော်သံဟာပြပြတသားမရှိပဲညှိ့၍អော်တဲ့အတန်မျိုးလို့ထင်မိပါတယ်။ခဏအကြာမှာအော်တန်ကိုထပ်ပြီးကြားရတဲ့အတွက်ယခုဒီချိန်မှာတော့ကဲကြပါဆိုတဲ့အမျိုးသမီးအတန်ဖြစ်ကြောင်းကိုသိလိုက်ပါတယ်။
အတန်လာရဘက်ကိုမေးကြလဲချက်ချင်းပြေးလိုက်သွားပါတယ်။ရှိုင်းနေနေတဲ့ဂိတ်တကားတစ်ခုကိုကြော်ပြီးတော့ပေါင်းမင်များချားကနေလမ်းကြောင်းလေးအတိုင်းအိမ်ကြီးဘက်ကိုပြေးရင်းနေခြုံတစ်ခုနောက်မှာသူတွေ့ရတာကနီဂရိုလူတန်ကြီးနှစ်ယောက်ကရုံးကန်နေတဲ့မိန်းကလေးတစ်ယောက်ကိုဖမ်းချုပ်ရန်အားထုတ်နေခြင်းပါပဲ။မိန်းကလေးဟာအားချင်းမမျှတဲ့တိုင်အောင်ရုံးလိုက်ကန်ကြောက်လိုက်နဲ့အပြင်းအထန်ခုခံနေရင်ပါဇက်ကိုပိတ်ထားတဲ့နီဂရိုရဲ့လက်ကအော်ရန်ကြိုးစားနေခြင်းဖြစ်ပါတယ်။မိန်းကလေးကိုအနိုင်ကျင့်မှုစိတ်ထက်သန်နေတဲ့နီဂရိုနှစ်ယောက်ဟာမေဂျာဝီဘရာဟန်သူတို့နားရောက်လာတာကိုတော့သတိမထားမိပဲဖြစ်နေပါတယ်။မိန်းကလေးရဲ့ပါဇက်ကိုပိတ်ထားတဲ့နီဂရိုကတော့မေဂျာရဲ့ပြင်းထန်တဲ့လက်သီးချက်ကြောင့်အနောက်ကိုရိုင်းပြီးလဲသွားမှာပဲ။သူတို့ဟာမေဂျာဝီဘရာဟန်ရောက်လာတာကိုသတိပြုမိကြပါတယ်။ရုတ်တရက်အံ့အားတွင်သွားတဲ့နောက်ထပ်နီဂရိုတစ်ယောက်ကမိန်းကလေးကိုလွှတ်လိုက်ပြီးတော့မေဂျာနဲ့ရင်ဆိုင်မှုပြင်ပါတယ်။ဒါပေမဲ့အသင်ဆောင်နေတဲ့မေဂျာရဲ့လက်သီးချက်ကြောင့်လွင့်ဆင်သွားရပြန်ပါတယ်။မေဂျာကပထမတစ်ယောက်ကိုလက်သီးစာကြွေးမယ်ဆိုပြီးကြိလိုက်တော့အခြေအနေမဟန်ချောင်းသိတဲ့နီဂရိုဟာဂိတ်တကားဝကိုပြေးပြီးဖြစ်ပါတယ်။နောက်တစ်ယောက်ကလည်းအတော်အထိနာသွားတာနဲ့အာကုံထွက်ပြေးပါတော့တယ်။မေဂျာကလိုက်ဖမ်းမယ်ပြူပြီးမှတိပင်းတပင်ကိုမှီပြီးတော့အသက်ကိုကြိုးစားရှိနေတဲ့မိန်းကလေးကိုတွေးလိုက်ရတဲ့အတွက်ဆက်မလိုက်တော့ပဲမိန်းကလေးစီသွားပါတယ်။ကျေးဇူးတင်လိုက်တာရှင်။ပါဇက်ဟာပြီးအသက်ရှူနေရင်မိန်းကလေးကပြောလိုက်ခြင်းဖြစ်ပါတယ်။မေဂျာကယခုမှပဲသူ့ကဲတင်လိုက်ရတဲ့မိန်းကလေးကိုကြည့်နိုင်ပါတယ်။အသက်21နှစ်ဒါမှမဟုတ်22နှစ်ခန့်သာရှိပါဦးမယ်။လှပတဲ့သမင်များနဲ့မျက်လုံးပြပြများကိုပိုင်တဲ့မိန်းကလေးဟာအယောင်ဖြုတ်ဖြုတ်အသားရည်ရှိသူဖြစ်ပါတယ်။အလွန်လဲကြည့်ကောင်းတဲ့မိန်းမငယ်လေးဖြစ်ပါတယ်။ရှင်သာရောက်မလာရင်တော့သူ့မရဲ့စကားမဆုံးခင်မှာမေဂျာကအေးပါကွယ်ဟုတ်ပါပြီအခုအနေရမရှိတော့ဘူးမဟုတ်လားဘာပဲဖြစ်ဖြစ်လို့ဒီနေရာကနေမြန်မြန်သွားကြရင်ကောင်းမယ်ဖူကောင်နေပြန်လာခြင်းလာဦးမှာမိန်းကလေးကပြုံးရံရံဖြစ်သွားပြီးတော့လာမယ်မထင်တော့ပါဘူးသူတို့ကြောက်ပြီးပြေးကြတာပါအကိုကတိတ်တက်တီကောင်းတာပဲနော်မိကြကမိန်းကလေးရဲ့ချီးမွမ်းစကားကြောင့်ရှက်အန်းအန်းဖြစ်သွားရပါတယ်ဒါလောက်လည်းမဟုတ်ပါဘူးကွာကဲလာလီငါတွဲခေါ်မယ်မင်းအတော်ပင်ပန်းနေပြီပဲလမ်းလျှောက်နိုင်မှာမလားဟုတ်ကဲ့ရပါပြီအကိုပြောရင်နဲ့မိန်းကလေးကမေဂျာကမ်းပေးတဲ့လက်မောင်းကိုတွဲလိုက်ပါတယ်။တဖြည်းဖြည်းလမ်းလျှောက်ရင်အကြောက်ပြေးသေးဟန်မတူတဲ့မိန်းကလေးကအိမ်ကြီးကိုပြန်လှည့်ကြည့်ပြီးတော့"ကျမတော့နားမလည်နိုင်အောင်ဖြစ်နေရပြီ။တကယ်တော့ဒီအိမ်ကြီးမှာလူမှမရှိပဲ။"မေဂျာကလည်းပိတ်ထားတဲ့ပြင်းပေါက်များနဲ့အိမ်အိုကြီးကိုကြည့်ပြီးတော့"သိကြတာပေါ့ကွာ။လူမနေတဲ့အိမ်ကြီးပဲ။"ထို့သို့ပြောပြီးတော့ဂိတ်တကားစီကိုပြန်လျှောက်လာကြပါတယ်။ဒါပေမဲ့လည်းဒါဟာ White Fryer ရိတ်တာပဲ။သူမကကေဝါရှိဆိုင်ဘုတ်ပေါ်ကခပ်ဘွားဘွားနာမည်ကိုလက်ညှိုးထိုးရင်းနဲ့ပြောပါတယ်။ကဲကဲအခုဘာမှပြန်မစင်းစားနဲ့အောင်ဟုတ်ပြီလား။နောက်တစ်မိနစ်နှစ်မိနစ်ဆိုရင်တက္ကစီတစည်းတလီလာမှာပါ။ဒီတော့မှတို့တနည်းအရသွားပြီးကော်ဖီတောက်ရင်းနဲ့စကားပြောကြတာပေါ့။လမ်းသွေတွေကနေထွက်လာကြပြီးတော့လမ်းမဘက်ကိုရောက်တဲ့အခါခရီးတွေပို့ပြီးပြန်လာတဲ့တက္ကစီတစည်းကိုကံအားလျော်စွာတွေ့လို့စီးနိုင်ခဲ့ကြပါတယ်။10မိနစ်ခန့်ကြာတဲ့အခါတော့သူတို့ဟာစပွဲတစ်လုံးမှာကော်ဖီပူပူကိုတောက်ရင်စကားလက်ဆုံးကြနေကြပါပြီ။မေဂျာကစတင်ပြီးသူ့နာမည်ပြောလို့မိတ်ဆက်ပါတယ်။ဒီအခါမှပဲကျေးဇူးတင်တဲ့မျက်လုံးနဲ့ကြည့်နေတယ်မိန်းကလေးဟာ။"ကျမနာမည်ကကလပ်ပါ။ဖရီဒါကလပ်လို့ခေါ်ပါတယ်။တကယ်အိမ်မက်လိုပါပဲရှင်။အိမ်မက်စိုးကြီးလိုပါပဲ။ကျမကစွန်စားကန်းတွေတဲထိတ်ရင်ဖူတွေကိုသိကြိုက်တာမဟုတ်ဘူးရှင်။ဘလို့စဖြစ်တယ်ဆိုတာကိုပြောပါအောင်ကွာ။ဒါမျိုးဆိုရင်တော့ကို့အကြောင်းကိုအရင်ဆုံးပြောပြမှဖြစ်မယ်ထင်တယ်။"အကောင်းဆုံးပါပဲဖရီဒါရဲ့မေဂျာကထို့သို့အားပေးလိုက်တော့မိန်းကလေးကသူမရဲ့ဇက်ကြောင်ကိုဆက်ပြောပြပါတယ်ကျမကမိဘမေပါကျမဖေဖေကတင်းမော့ကက်တင်ပေါ့ကျမရှစ်နှစ်သမီးအရွယ်မှာပဲဖေဖေဆုံးသွားခဲ့တယ်မေမီကတော့လွန်ခဲ့တဲ့3နှစ်ကဆုံးသွားတယ်ဒီတော့ကျမအလုပ်ရှာလုပ်ရတာပေါ့တန်ခွေကုမ္ပဏီတစ်ခုမှစရေးဝင်လုပ်ခဲ့ပါတယ်လွန်ခဲ့တဲ့4-5ရက်လောက်ကညနေခင်းမှာကျမနေတဲ့ဘော်ဒါဆောင်ကိုပြန်ရောက်တော့ဧည့်သည်လူကြီးတစ်ယောက်ကကျမကိုထိုင်ဆောင်နေတာတွေ့ရတယ်သူ့နာမည်ကမစ္စတာရီတဲ့မဲဘုံမျိုးကရှေ့နေလို့ပြောတယ်တော်တော်တော့ရင်ကျေးသိမ့်မွေးတဲ့လူကြီးလူကောင်းပါပဲကျမရဲ့မိသားစုအကြောင်းအများကြီးမေးတယ်သူပြောတာကတလို့သူဟာကျမဖေဖေကိုနှစ်ပေါင်းများစွာတည်းကတီးခဲ့တာတဲ့တကယ်တော့ဖေဖေရဲ့ငွေကြေးကိစ္စတွေကိုဥပဒေအကြောင်းအရတာဝန်ယူပေးခဲ့ရတယ်လို့ပြောတယ်သူကျမကိုလာတွေ့ရတဲ့အကြောင်းကိုလည်းဆက်ပြောတယ်သူပြောတာကမစ္စကလက်တဲ့မင်းရဲ့ဖခင်ကြီးမကွယ်လွန်ခင်ကရင်းနှီးခဲ့တဲ့ငွေကြေးတွေရှိတယ်ပေါ့လေအဲ့ဒီကအကျိုးမြတ်တွေကိုမင်းဆက်ခံရမှာမလို့လာအကြောင်းကြားတာတဲ့လုံးဝမျှော်လင့်မထားတဲ့စကားဆိုတော့ကျမလည်းသိက်ကိုအံ့ဩသွားတာပေါ့နောက်ပြီးသူကပြောသေးတယ်
Di lo ngwe jie kai sa riu a jien a min cha bu ghe me ma thien mu de. Ba chao le so ro min pha khin chong clock ha di yin hni de po taik a le na a yo ma tha ghe lo de li. Da ba me ma myo le me tu yin hni ghe de ngwe ri a a chou myat di thwat la ghe de. A da ri min sat khan mu be de. Ta chat do shi de de. U pri ti ya win aung lou nai mu so yin pha khin tha ghe de sa ywet sa dan di tin pya bu lo me de li. Da ri chama ma shi da la so bi me de. Da ne chama ga le Pepe pisi riu meme ya temo da dong tita haung ji de su teng tha da o ti de li. A di the u ro khana chi bu ba de lo. Ba ma sai win sa sia di le ma pa bu lo chama a byo ro tu a pyo mi byan byo de. Sai win sa sia hou ma hou a ye chi da di hou ma hou su ra. Main khle ya ma ti lo le phit nai na bo de. Chama le tu ko rai chi ya aung tita ji de ya sa ywet sa dan tacho u yu bi tu u pe lai ba de. Tu a sa ywet de u aku chi yong ne byo lo ma ya bu de. A te cha se se bi ma sai ma sai ti ya ma mu tu yu twa bi ma cha kin.ကျမကိုပြန်ဆက်သွယ်မယ်လို့ပြောတယ်။ပြီးခဲ့တဲ့စနေနေ့ကတော့သူ့စီကစာဆောင်ရောက်လာပါရော။အမွေဆက်ခံမှုကိစ္စတွေဆွေးနွေးရအောင်သူ့စီကိုလာဖို့ဖိတ်ခေါ်တာ။လိစာကတော့ Five Fryer ရိတ်တာ Fryer လန်းဤခဲမောင်းနဲ့ဒီနေ့မနေ့17နိုင်မထိုးခင်15မိနစ်အလိုမှာအရောက်လာပါလို့ရေးထားတယ်ရှင်။အဲ့ဒီအိမ်လိစာရှာရင်းနဲ့ကျမနည်းနည်းနောက်ကျသွားတယ်။ဂိဝါဆိုင်းဘုတ်တွေ့လို့ဒီအိမ်မဲဆိုပြီးခက်မြမြန်ဝင်သွားတော့ဟိုနီဂရိုးကြီးနှစ်ယောက်ကခြုံထဲကရုတ်တရက်ထွက်လာပြီးကျမကိုဖမ်းဆွဲတော့တာပဲ။အော်ဘုတ်တတိမရခင်တယောက်ကပါဇက်ကိုလှမ်းပိတ်တယ်ဒီတော့ကျမလည်းခေါင်းအောင်အတင်းရမ်းပြီးអော်ရတာပေါ့တော်ပါသေးရဲ့ကျမអော်တန်ရှင်ချလိုက်ပြီလို့ပေါ့ဖရီဒါကစကားရှိကြီးပြောပြီးမေဂျာကိုတတိတစားကြည့်နေတော့မေဂျာကကိုလည်းအဲ့ဒီချိန်မှာပဲအဲ့နေရာရောက်နေပြီတာဝမ်းသာရသည်တယ်ဒါပေမဲ့ဟိုနှကောင်မဖမ်းလိုက်ရတာနားတယ်ကွာသူတို့မင်းအိမ်ရမတွေ့ဘူးပါဘူးနော်ဖရီဒါကခေါင်းခါရမ်းရင်အခုရောအဲ့ဒါကိုဘယ်လိုထင်လဲဟင်ပြောဘူးတော့ခက်တယ်တခုတည်ကြတာကမင်းအဖေရဲ့စာရွက်စာတန်းနေထဲမှာတယောက်ယောက်ကလိုချင်နေတာရှိလို့ပဲအဲ့ဒီ read ဆိုတဲ့လူကမင်းကိုယုတ်တိမတန်တဲ့ဇလန်းကိုထွင်ပြောပြီးမင်းစီမှာရှိတဲ့မှတ်စုမှတ်တမ်းတွေကြည့်ရအောင်လှုပ်သွားတာပေါ့ကွာဒါပေမဲ့ तू လိုချင်တာကိုယာသွားပုံမပေါ်ဘူးဒီအခိုက်မှာဖရီဒါကယုတ်တိရတခုခုတတိယဟန်ဖြင့်စနေနေ့ကကျမအိမ်ပြန်ရောက်တော့ကျမပစ္စည်းတွေမှွေနှောက်ခံထားရတယ်အဲ့ဒါဒီကိစ္စပဲထင်တယ်ရှင်ကျမကအဆောင်တန်ရှင်းရေးလုပ်တဲ့မိမကြီးဟိုတော့မတင်ငါဖြစ်နေခဲ့တာ။ဒီကိစ္စကြောင့်ဖြစ်နေတာပေါ့ကွာ။တယောက်ယောက်ကတာဝန်ရှိသူဟန်ဆောင်ပြီးမင်းအခန်းထဲကိုဝင်ရှာမှာပေါ့။လိုချင်တာမတွေ့တော့မင်းကိုယ်ပေါ်မှာတိန်းထားတယ်လို့တွေးမိလိမ့်မယ်။ဒါကြောင့်ဒီအကြံနဲ့မင်းကိုဒီခေါ်လိုက်တာပဲ။မင်းကိုဖမ်းပြီးကိုယ်ပေါ်မှာရှာမယ်။မတွေ့ရင်မင်းကိုအကျဉ်းချထားပြီးသူတို့လိုချင်တာဘာမှဟွက်ထားတယ်ဆိုတာပေါ်အောင်စစ်တော့မှာပေါ့။ဒါပေမဲ့ရှင်သူတို့လိုချင်တာဘာမှမသိတာ။အခုရောစဉ်းစားကြည့်မိလား။ဘာဆိုတာတိဖို့ကတော့မလွယ်ဘူးလေဒါပေမဲ့ဒီလောက်ထိကြံစီအားထုတ်နေမှာတော့အဲ့ဒီပစ္စည်းဟာသူတို့အတွက်အတော်တန်ဖို့ရှိတာတော့သိကြတယ်အဲ့လိုဖြစ်ဖို့ကတော့အတော်ခဲရင်တာပဲကျမတော့သိမထင်ပါဘူးကိုလည်းဒီအတိုင်းပဲလို့တက်အပ်ပြောတာမဟုတ်ပါဘူးမင်းရဲ့အဖေကတင်မော့ကပ္တိန်ဆိုတော့ပင်လယ်ထဲသူမသွားဘူးတဲ့ဒေတာတွေရောက်ချင်ရောက်ခဲ့မှာပေါ့အဲ့ဒီမှာတန်ဖို့ရှိမှန်းမသိရှိနေတဲ့ပစ္စည်းမျိုးကိုသူရခဲ့တာရောမဖြစ်နိုင်ဘူးလားအဲ့ဒီလိုပဲထင်တာပဲဒါပေမဲ့မေးစရာဖြစ်နေတာကတို့ဘာဆက်လုပ်ကြမလဲမင်းကတော့ရဲကိုတိုင်ချက်ဖွင့်တာမျိုးလုပ်ချင်မှမထင်ဘူးအိုးမတိုင်ချင်ပါဘူးရှင်အေးကိုလည်းမတိုင်စေချင်ဘူးတိုင်လဲရဲကလုံနိုင်အောင်ဘာချေချေမြင့်မြင့်တည်င်းမှမပေးနိုင်ပဲကိုမင်းအတွက်စိတ်ရှုပ်ရတာပဲအဖက်တင်လိုက်မယ်အခုကိုအကြံပေးချင်တာကတော့ကိုမင်းကိုဟိုတယ်တစ်ခုမှနေလေစာကျွေးမယ်ပြီးရင်မင်းရဲ့အဆောင်ကိုအနှောက်အယှက်မရှိအောင်လိုက်ပို့ပေးမယ်အဲ့ဒီနောက်စာရက်စာတန်းတွေဆိုတာစူးစမ်းပြီးရှာကြည့်တာပေါ့ကွာတဏီယာယာကနေထွက်ချင်ထွက်လာမှာပေါ့ဖေဖေကအဲ့ဒါတွေကိုသူကိုယ်တိုင်ဖြောက်ဖြဲ့ပြစ်လိုက်တာများဖြစ်နေမလားဟုတ်ချင်လဲဟုတ်မှာပေါ့လေဒါပေမဲ့တစ်ဖက်ကအဲ့ဒီလိုမထင်ဘူးဆိုတော့ရှာလို့တွေ့မဲ့သဘောမှရှိပါတယ်ဒါနဲ့အဲ့ဒါတွေကဘလို့တန်ဖိုးရှိတာများဖြစ်မလဲမသိဘူးနော်မြုပ်ထားတဲ့ယေဒနာတွေများဖြစ်နေမလားပဲဟုတ်လိုက်လေကွာတိတ်ဖြစ်နေတာပေါ့မေဂျာကခလေးတယောက်လိုပျော်ရှင်စွာအားပေးထောက်ခံလိုက်ပါတယ်။ကဲကဲသူနေလေစာသွားစားကြစို့။သူတို့နှစ်ဦးနေလေစာစားနေကြစဉ်မှာမေဂျာကဖရီဒါကိုအရှေ့အာဖရိကမှာသူကြုံတွေ့ခဲ့ရတဲ့စွန်စားခန်းများပြောပြပါတယ်။ဆင်ဖမ်းမွေးများအကြောင်းကိုဖရီဒါလည်းမျက်လုံးအဝိုင်းသားနဲ့နားထောင်ရပါတယ်။နေလေစာစားပြီးတဲ့အခါတော့နှစ်ဦးသားတက္ကစီဖြင့်ပြန်လာခဲ့ကြပါတယ်။ဖရီဒါရဲ့အိတ်ခမ်းဟာအိတ်ခမ်းချင်းချင်းတစ်ခမ်းနဲ့အိတ်ခမ်းတို့သာပါပါတယ်။ကျမတို့ထင်တဲ့အတိုင်းပါပဲစနေနေ့မနက်ကမိပြင်မှုဆိုပြီးလူတယောက်ရောက်လာတယ်ဝါယာကြိုးတွေလဲရမယ်လို့ပြောပြီးဒီအခန်းမှာခက်ကြကြနေသွားတယ်တဲ့ဒါနဲ့မင်းဖေဖေရဲ့တစ်တာဟောင်းဆိုတာဘာမှလဲကြည့်ရအောင်
မေဂျာကပြောတဲ့အခါဖရီဒါကခြေပြားဖြင့်ပတ်ထားတဲ့တိတ္တဟောင်းတစ်ခုကိုယူလာပြီးပြပါတယ်တိတ္တအဖုံးမှုဖွင့်ပြီးတဲ့နောက်တော့ကဲကြည့်လေဘာပစ္စည်းမှမကြံရစ်တော့ပါဘူးမေဂျာကတိတ္တရဲကိုကြည့်ပြီးတဲ့နောက်တခြားနေရာတွေမှာရောစာရွက်တွေဘာတွေမရှိနိုင်ဘူးလားမရှိတာသိကြပါလိမ့်ရှင်မေမေကအကုန်လုံးဒီထဲပဲတင်ထားတာပါမေဂျာကတိတ္တအတွင်းကိုစိစက်စွာကြည့်နေရကရုတ်တရက်တစ်စုံတစ်ခုကိုတွေးလိုက်ရတယ်လို့အတန်ပြုတ်လိုက်ပြီးဒီမှာဆက်ရတစ်ခုပါလားဂယုဆိုင်ကြည့်မှမြင်ရတာကိုဆက်ရတစ်လျှောက်ကိုလက်ဖြစ်ဆိုင်ရင်တနေရာမှာအထဲကတစ်ခုခုကြောင့်မညီမညာဖြစ်နေတာကိုတွေးလိုက်ရပါတယ်အတွင်းဘက်ကိုလက်၌ဆန်းပြီးတော့တစ်ခုခုရှိနေတာတော့သိကြတယ်မေဂျာကအားတက်စွာပြောလိုက်ပါတယ်တမနစ်များအကြာမှာထိုတစ်ခုခုကိုသူကထုတ်ယူလိုက်နိုင်ပါတယ်ညစ်ပင်နေပြီးတော့အချိန်ပေါင်းများစွာခောက်ထားတဲ့စာရွက်ခောက်တစ်ခုဖြစ်ပါတယ်။ဒါနဲ့ပဲစာရွက်ကိုဂယုတဆိုင်ဖြတ်လိုက်ပြီးဖရီဒါကလည်းမေဂျာရဲ့ပခုံးမော်ကနေကြော်ပြီးကြည့်ပါတယ်။ရှက်ရှုပ်တွေ့တွေ့အမှတ်သားတွေကြည့်ပါလား။ပြီးတော့ထိုးသူစိတ်ပြက်စွာပြောပါတယ်။ဒီအခါမှာစိတ်ထက်သန်စွာကြည့်နေတဲ့မေဂျာကမရှုပ်ဘူးမိန်းကလေးရဲ့ဓာရီဟာစွာဟီလီဘာသာနဲ့ရေးထားတာတွေပဲ။ကြည့်စမ်းသိအံ့ဩဖို့ကောင်းတာပဲ။အရှေ့အာဖရိကတိုင်းရင်းသားတွေတုံးနေစွာဟီလီအရေးသားတွေကွ။အိုးထူးဆန်းလိုက်တာ။အဲ့ဒါတွေကိုအခုဖတ်တတ်လား။နားလေလားဟင်ဖရီဒါကအန်အော်ဝန်တာစွာနဲ့တရောတော်ပါမေးလိုက်ပါတယ်တော်ထူးခြားတဲ့အမှတ်သားတွေပဲမေဂျာကစာရွက်ကိုပြင်းပေါက်ရှိရာယူသွားပြီးစူးစူးဆက်ဆိုင်လေ့လာပြီးမှဖရီဒါရှိရာကိုပြန်ယူလာပါတယ်ဘာလဲလဲဟင်ဖရီဒါကအန်အော်စိတ်ကိုမဖြောင့်နိုင်သေးပဲထို့သောမေးတဲ့အခါမေဂျာကခြေနဲ့စွာပြုံးလိုက်ပြီးတော့မင်းပြောတဲ့ယေသနာတိုက်ဆိုတာပေါ့ကွာဒီအခါမှာဖရီဒါကပူပြီးအန်အော်သွားပါတယ်ယေဒနာတိုင်ဟုတ်လားစပိန်ရွှေချောင်းနေလားမြုပ်သွားတဲ့ယေဒနာသင်္ဘောလိုဟာမျိုးတွေလားယင်အဲ့ဒါလောက်ကြီးထီတော့လည်းမဟုတ်ဘူးကွဒါပေမဲ့တိတ်တော့မထူဘူးဒီမြေပုံကစင်းဆွဲတွေအစုလိုက်အပြုံလိုက်ဖွက်ထားတဲ့နေရာကိုလျှို့ဝှက်တဲ့နီးနဲ့မှတ်ထားတဲ့ပုံပေါ့စင်းဆွဲတွေဟုတ်လားအေးဟုတ်တယ်စင်းဆွဲရဖို့ဘလောက်အထိပဲပြည့်ရမယ်ဆိုတာဥပဒေမှာရှိတယ်ဒါပေမဲ့တချို့မဟုတ်စုတွေကလောဘတကြီးနဲ့ဥပဒေချိုးဖောက်ပြီးပြစ်ချင်တိုင်းပြစ်ကြတယ်ဖန်ခံရမှဆိုတော့စူဆောင်းထားတဲ့စင်ဆွဲတွေကိုလူမသိနိုင်တဲ့နေရာမျိုးမှာဟွက်ထားကြတာပေါ့နောက်ပြန်ရှာမယ်ဆိုပြီးဒီလိုမြေပုံအမှန်သားလုံးခဲ့ကြတာပဲဒါဆိုရင်အဲ့ဒီစင်ဆွဲတွေရတဲ့သူကငွေတွေအများကြီးရနိုင်မှာပေါ့ရမှာပေါ့ကွာတို့သွားရှာလို့ရှိရင်လည်းရခဲ့ရင်တို့တထေးဖြစ်မှာပဲဒါပေမဲ့ဒီမြေပုံကဘလို့လုတ်ပြီးဖိဖိစီရောက်လာတယ်မသိဘူးဒီလိုပြောတော့မေဂျာကစဉ်းစားလိုက်ပြီးဒီလိုဖြစ်လိမ့်မယ်မင်းဖိဖိရဲ့တိုင်းရင်းသားမိတ်ဆွေတယောက်ကစင်စဲတိုက်နေရကိုတိလို့သူဒုက္ခရောက်ခံနေမှာမင်းဖေဖေကိုမြေပုံဖွက်ထားတဲ့တစ်တာအခဲပုံရတယ်မင်းဖေဖေရတော့မှဒီမြေပုံရှိနေမှသိချင်မှသိလိမ့်မယ်ဖရီဒါကလည်းတက်ပြင်းချပြီးစိတ်လှုပ်ရှားစရာကောင်းလိုက်တာနော်ဒီကမှာမေဂျာကတွေ့တွေ့ဆဆနဲ့ဒီလောက်တန်ဖိုးရှိတဲ့မြေပုံကိုဒီတိုင်းထားလို့တော့ဖြစ်မှာမဟုတ်ဘူးလိုချင်တဲ့သူတွေကနောက်ထပ်ရှာကြမှာပဲဒီတော့မင်းကိုယုံကြည်နိုင်မယ်လို့ထင်ပါတယ်ဒီလိုမေးတဲ့အခါမှာဖရီဒါက"အိုးဘာလို့မယုံကြည်ရမှာလဲ"ဒါပေမဲ့ဒီမြေပုံကြောင့်အကို့အနေနဲ့မဖြစ်နိုင်ဘူးလားဘာအနေနဲ့ကမှကို့အနိုင်မယူနိုင်ပါဘူးကွာဒီအတွက်တော့မစိုးရိမ်နဲ့မေဂျာကမြေပုံကိုခောက်ပြီးတော့အမှတ်စုစာအုပ်ကြားမှာညှက်လိုက်ပါတယ်ကိုမနဲ့ဖြန်ညက်နေမင်းကိုလာတွေ့လို့ရမလားထို့သို့မေးပါတယ်ဖရီဒါကလည်းခွင့်ပြုတဲ့အခါမှာနှုတ်ဆက်ပြီးတော့ကိုနီလန်တစ်ခုခုရှာပြီးအစီအစဉ်လုပ်ရလိမ့်မယ်။လျှို့ဝှက်မြေပုံတွေကနေရာကိုလည်းအာဖရိကတိုက်မြေပုံကိုကြည့်ပြီးတော့အပြေထုတ်ရအောင်ပါ။မင်းအလုတ်ကနေပြီးဘယ်အချိန်လောက်အိမ်ပြန်ရောက်မလဲ။6နာရီခွဲဆိုရင်ပြန်ရောက်နေကြပါ။ကဲ၊သွားပြီနော်။မနေ့ပြန်ညနေ6ခွဲနော်။နောက်တစ်ရက်ညနေမှာမေဂျာလည်းအချိန်မှန်စွာရောက်လာပါတယ်။လူခေါ်ခေါင်းလောင်းကိုနှိပ်ပြီးတော့မစ်ကလပ်ကိုစုံစမ်းတဲ့အခါအဆောင်မင်းကလေးတယောက်ကလှမ်းရွက်အပြေပေးပါတယ်။မစ်ကလပ်ဟုတ်လား။ဖရီဒါကိုပြောတာလား။သူပြင်သွားတယ်ရှင်ဒါနဲ့မေဂျာလည်းခဏနေပြန်လာမယ်လို့ပြောပြီးလမ်းဘက်ကိုထွက်လာပြီးတော့ဖရီဒါပြန်အလာနဲ့ဆုံးလေမလားလို့ရှာကြည့်မိပါတယ်ဒါပေမဲ့အချိန်သာကုန်ပြီးတော့ဖရီဒါကိုမတွေ့တဲ့အခါ9နာရီမှတင်9နာရီ15လောက်မှာတော့အဆောင်ကိုတစ်ခေါက်သွားပြီးခေါင်းလောင်းကိုတီးပြန်ပါတယ်ဒီမှာအကွက်မစ်ဖရီဒါကလပ်နဲ့ငါ6နာရီခွဲမှာစုံမှုချိန်ထားတယ်သူဒီမှာမရှိဘူးဆိုတာသိကြရဲ့လားဒါမှမဟုတ်တစ်ခုခုများမမှားထားခဲ့ဘူးလားဒီအခါမှာအဆောက်မင်းကလေးကလူကြီးမင်းကမေဂျာဝီဗရာဟန်ဆိုတာလားအေးဟုတ်တယ်ဒါဖြင့်ဒီမှာစတဲ့ဆောင်လူကြီးမင်းအတွက်ဆိုပြီးလူတယောက်လာပေးသွားတာပဲဝီဗရာဟန်ကစာကိုယူပြီးခွတ်တက်တက်ဖောက်လိုက်ပါတယ်စာထဲမှာကတော့
ခင်မင်းရတဲ့မေဂျာဝိဗရာဟန်တိတ်ထူးဆန်းတဲ့ကိစ္စတစ်ခုကြုံတွေ့ရတယ်အသေးစိတ်မရေးတော့ဘူး White Fryer ရိတ်တာကူတာလိုက်ခဲ့ပါစာရရချင်းလာခဲ့စီလိုပါတယ်တင်းဤဖြောက်မှတ်သော Frida Clark မေဂျာလည်းစာဖတ်ပြီးနဖူးများရှုံ့လောက်အောင်အမြန်စဉ်းစားလိုက်ပါတယ်ဒီနောက်သူ့အိတ်ထဲကစာတစ်စောင်ကိုဆွဲထုတ်ပါတယ်ထိုစာမှာသူ့ရဲ့အချုပ်စရာထံကိုလိပ်စာတက်ထားပါတယ်ကလေးမကြီးဒစိကောင်းတစ်လုံးရနိုင်မလားအဆောက်မင်းကလေးကဒစိကောင်းယူလာပြီးတဲ့အခါတရှိလင်ပြေးခဲ့ပြီးတော့မြေအရထားဘူရာယုံကိုထွက်လာပါတယ်။လမ်းမှာတွေ့တဲ့စာတိုက်ပုံတွေကိုစာကိုထည့်ပြီးတော့နောက်ဘူရာကိုသူရောက်လာပါတယ်။ဖရီဒါရဲ့စာဟာသူ့ရဲ့စိတ်ကိုကနာမငြိမ်ဖြစ်အောင်လုပ်နေပါတယ်။ဘာကြောင့်လဲ?မနေ့ကဒုက္ခရောက်ခဲ့တဲ့နေရာကိုဘာအကြောင်းကများသူ့ကိုဆွဲဆောင်လို့သူကသွားတာပါလဲ။ဘာကြောင့်များဒီလောက်မိုင်မဲရတာလဲ။ရီဆိုတဲ့လူပြန်လာပြီးတနည်းနည်းနဲ့သူယုံကြည်အောင်သွေးဆောင်ခဲ့တာလား။ဒီလိုစိတ်ထဲကတွေးရင်းနဲ့မေဂျာကသူ့ရဲ့နိုင်ကိုကြိတ်လိုက်ပါတယ်။ခုနှစ်နိုင်ခွဲနေပါပြီ။ဖရီဒါကတော့6နိုင်ကလေးကမေဂျာလိုက်လာနေပြီလို့တွက်နေပါလိမ့်မယ်။တနိုင်တောင်နောက်ကျနေပါလား။နည်းတဲ့အချိန်မဟုတ်ဘူး။စာထဲမှာတခုခုအခြေအနေသိရအောင်ရေးထားရင်လည်းဘလောက်ကောင်းလိမ့်မလဲကွာ။မေဂျာဟာယထာစီရင်နဲ့လည်းစာကိုပြန်ပြီးထုတ်ဖတ်ပါတယ်။စိတ်ရှုပ်เสียရပဲဖြစ်ပါတယ်။စာအသွာလာအခဲခတ်ရတာဖရီဒါရေးတာဟုတ်ရဲ့လားလို့တောင်တွေးမိပါတယ်။ဖရိုင်ယာလမ်းသွယ်ကိုရောက်တဲ့အချိန်မှာတော့၈နာရီဖြစ်နေပြီမို့အမောင်တို့ကကြာရောက်နေပါပြီ။ White Fryer ဂိတ်တကားအနီးရောက်တဲ့အထီကိုဘသူ့ကိုမှမမြင်ရမတွေ့ရပဲ။သူဟာဂိတ်တကားကိုအတန်မထွက်အောင်ညင်သာစားဖွင့်ပြီးဝင်းထဲကိုဝင်လာခဲ့ပါတယ်။လမ်းကလေးအတွင်းမှာဘသူ့မှမရှိအိမ်ကြီးကလည်းမဲမှောင်နေပါတယ်။သူကသတိကြီးစွာဝဲရာကိုကြည့်ပြီးအိမ်နားကပ်လာပါတယ်။ရန်သူရဲ့အငိုင်းမိခံရရေမဖြစ်ဒီနောက်ပရင်ပေါက်တစ်ခုရဲ့တရုတ်ကကြားကနေမိအောင်ကိုလှမ်းမြင်လိုက်ရပါတယ်။ဒါကြောင့်အိမ်ထဲမှာလူရှိတာတော့သိကြပါပြီ။မေဂျာကခြုံခွဲတစ်ခုကိုဝင်လိုက်ပြီးတော့အိမ်အောက်ဘက်ကိုသွားရန်လမ်းကြောင်းကိုရှာကြည့်ပါတယ်။နောက်ဆုံးမှာတော့သူ့လူချင်းနာကိုတွေ့ရပါပြီ။မြင်းကြီးထဲမှာရှိတဲ့ပရင်ပေါက်တစ်ခုဟာအနည်းငယ်ဟနေပါတယ်။စတူကန်တစ်ခုရဲ့ပရင်ပေါက်ဖြစ်ဟန်တူပါတယ်။မင်းတို့ကိုအတန်မမီအောင်ဖြုတ်ပြီးတော့ပရင်ကိုဖွင့်ပြီးလမ်းမှာဝေလာတဲ့လက်နှိပ်တက်မီနဲ့အထဲကိုကြည့်လိုက်ပါတယ်။အခန်းလို့ဖြစ်နေတာမို့ပတင်းကနေကြော်ဝင်ပြီးတော့အခန်းတကားကိုအသာလေးတွန်းကြည့်တော့အတန်မမီဘဲနဲ့ပွင့်သွားပါတယ်။မိဘကံဖြစ်ဟန်ရှိပေမဲ့လည်းပစ္စည်းတွေတော့မတွေ့ရ။အခန်းအပြင်ဘက်ရှိလေကလေး6ထင်းခန့်ထိတ်မှာတော့တကားပေါက်တစ်ခုကိုတွေ့ရပါတယ်။အိမ်ရှိဘက်ကိုသွားတဲ့တကားဖြစ်ပါလိမ့်မယ်။ထိုတကားကိုတစ်ဖြည်းဖြည်းတွန်းဖွင့်ပြီးနားဆွင့်ကြည့်တဲ့အခါဘာသာမှမကြားရပေ။ဒါနဲ့ပဲသူလည်းရှေ့ဆက်တိုးလိုက်ပါတယ်။သူအခုအိမ်ရှိခန်းထဲကိုရောက်နေပါပြီ။သူ့တိုင်အောင်လည်းဘာအသံမှမကြားရပေ။သူရောက်နေတဲ့နေရာရဲ့ဝဲရာတို့မှာပိတ်ထားတဲ့တကားနှစ်ပေါက်ကိုတွေ့ရပါတယ်။လက်ရာဘက်တကားကိုပူးကပ်ပြီးတော့နားထောင်ကြည့်ပါတယ်။ဒီနောက်မှာလက်ကင်ကိုလှည့်ပြီးတော့တကားဖွင့်ဝင်တဲ့အခါအခန်းထဲကိုတံမီးထိုးကြည့်တော့လဲဘာမှမရှိပဲဟောင်းလောင်းဖြစ်နေပါတယ်။ထို့အချိန်မှာသူ့ရဲ့အနောက်ဘက်ကနေအတန်တစ်ခုကိုကြားရပါတယ်။လှည့်ကြည့်လိုက်ပေမဲ့လည်းနောက်ကျသွားခဲ့ပါပြီ။သူ့ရဲ့ခေါင်းကိုတစ်ခုခုနဲ့အရိုက်ခံလိုက်ရပြီးဟတ်ထိုးလဲပြီးမေ့မြော်သွားပါတယ်။သူပြန်ပြီးသတိရလာတဲ့အခါဘလောက်ကြပဲလို့မှန်း၍မရပဲခေါင်းကတော့နည်းနည်းနာနေပါတယ်လှုပ်ရှားရန်စူးစမ်းကြည့်တော့လေမအောင်မြင်သူ့ကိုကြိုးများဖြင့်တုတ်ထားကြပါတယ်အခုတော့သူကောင်းကောင်းမှတ်မိပါပြီသူ့ခေါင်းကိုအနောက်ကရိုက်တာခံခဲ့ရပြီးသတိလစ်သွားစင်မှာကြိုးနဲ့တုတ်ပြီးဖန်းစီချုံနှောင်ထားကြခြင်းဖြစ်ပါတယ်အလင်းရောင်ခက်မမိန်ထွက်တဲ့တန်းငွေမိတိုင်တစ်ခုနိုင်ရန်ထိတ်နာမှရှိနေပါတယ်ထို့အလင်းရောင်ကြောင့်ပဲအခန်းထဲကိုမြင်နိုင်ခြင်းဖြစ်ပါတယ်အခန်းကကျင်းလှပြီးတော့ဘေးဘက်ကိုလှည့်ကြည့်လိုက်တဲ့အခါသူ့နှလုံးဒိတ်ခနဲခုန်သွားပါတယ်ဖရီဒါပါလားသူနဲ့ပေးအနေငယ်အကွာမှာပဲဖရီဒါဟာသူ့လိုကြိုးတုတ်ခံထားရပါတယ်မျက်လုံးများကလည်းပိတ်နေပါတယ်သူစူးစူးဆဆိုင်နဲ့အကဲခတ်နေစင်မှာပဲဖရီဒါဟာလှုပ်ရှားပြီးတော့မျက်စိပွင့်လာပါတယ်စိတ်ရှုပ်ထွေးဟန်အကြီးကသူ့မှန်းသိသွားတဲ့အခါတော့ဝန်းတာသွားပြီးဟင်အကိုလည်းအဖမ်းခံထားရတာကိုထို့သူပြောပါတယ်ဘာရီဖြစ်ခဲ့တာလဲဟင်ဖရီဒါကိုမင်းကိုဒုက္ခရောက်အောင်လုပ်မိပြီမင်းအခုလိုထောင်ချောက်ထဲရောက်လာတာကိုကြောင့်ပဲ။ဒါနဲ့မေးပြရစီအောင်။မင်းကိုဒီကိုလိုက်လာဖို့စားတဆောင်ပို့ခဲ့တယ်မဟုတ်လား။မေဂျာကပြောလိုက်တော့ဖရီဒါကမျက်လုံးဝိုင်းသွားပြီး"ကျမကဟုတ်လား"တကယ်ကအကိုကကျမကိုစားရေးပြီးခေါ်ခဲ့တာလေ။ဟမ်ကိုစီကစားရတယ်ဟုတ်လား။ဟုတ်တယ်လေကျမရုံကိုစားရောက်လာတာ။အကိုအိမ်ကိုမလာတော့ဘဲဒီမှာစုံကြဖို့ရေးထားတာပေါ့။"အော်ဒီနီးနဲ့နှစ်ယောက်စလုံးကိုမြှားခေါ်လိုက်တာကို"ကျမသဘောပေါက်ပြီ။ဒါနဲ့ဘာစိတ်ကူးနဲ့များဒီလိုလောက်တာလည်းမသိဘူး။ဟိုမြေပုံကိုလိုချင်လို့ပေါ့ကွာ။မနေ့ကတို့တယောက်ယောက်နောက်ယောက်ခံလိုက်ခဲ့လိမ့်မယ်။ဒ
ဒါကြောင့်သူတို့ဒီလိုကြံစီနိုင်တာပေါ့ဒီအခါမှာဖရီဒါကစိုးရိမ်တဲ့ဖြင့်ဒါဆိုသူတို့မြေပုံရသွားကြပြီလားဟင်မေဂျာကသူ့ရဲ့လက်ကိုချုပ်ထားတဲ့ကြိုးတွေကိုပြပြီးတော့ဒီမှာကြည့်လေကိုစမ်းကြည့်လို့မှမရပဲဘယ်သိနိုင်မှာမလဲဒီနောက်တော့သူတို့နှစ်ဦးစလုံးခိတ္တတိတ်သွားပါတယ်သူတို့ရဲ့ခေါင်းပေါ်ကနေစကားပြောလိုက်တဲ့ထွက်လာတဲ့အတွက်ကြောင့်ဖြစ်ပါတယ်ထို့အတန်ဟာမြေပုံကိုကြောက်ရပြီပါဘီသိတ်ကျေစုတင်တယ်ဘာမှမှားစရာမရှိအောင်တေချာသွားပြီလူမမြင်ရပဲကြားရတဲ့အတန်ဟာသူတို့ကိုခြောက်နှံ့လိုက်တယ်လို့ဖြစ်ပါတယ်ဖရီဒါကတီးတိုးအတန်နဲ့ဒါမစ္စတာရီဒ်ပဲမစ္စတာရီဒ်ဆိုတာငါ့နာမည်အများကြီးတဲ့တခုပေါ်မိန်းကလေးရဲ့အပေါ်ကနေအတန်ကထွက်လာပြန်ပါတယ်အေးအခုတော့ပြောရမှာအားနာတယ်မင်းတို့ကငါစီမံကိန်းအနှောက်အယှက်ပေးလာကြတာကိုဒါမျိုးငါဘယ်တော့မှခွင့်မလွှတ်ဘူးမင်းတို့ကြောင့်ဒီအိမ်ကိုရဲရတိသွားမှာကိုလည်းခွင့်ပြုလို့မဖြစ်ဘူးမင်းတို့ဘလို့ပဲဂရိပီပီပြန်လွှတ်လို့ကမဖြစ်တော့ဘူးဒီအိမ်ဟာငါအတွက်အသုံးကျတဲ့နေရာငါဌာနချုပ်ဆိုပါတော့လာနှောက်အယှက်သူတွေအတွက်လည်းပြန်လည်းမရှိတဲ့နေရာလို့ဆိုနိုင်တယ်မင်းတို့အတွက်တော့စိတ်မကောင်းစရာပေါ့ကွာဒါပေမဲ့လိုအပ်လာတော့လဲလုပ်ရတာပါပဲအပေါ်မှာအတန်ဒီခိတ္တပြောက်သွားပြီးခဏအကြာမှာပြန်ကြားရပြန်ပါလေသွေးထွက်တန်ယုံမဖြစ်စေရပါဘူးကွာငါကလည်းသွေးဆိုရင်သိမြင်နေတာမဟုတ်ဘူးငါနီးကအင်မတန်ယိုးပါတယ်နောက်ပြီးနာနာကျင်ကျင်ဖြစ်ဖို့လည်းမလိုဘူးကဲကဲငါလည်းခရီးဆက်ရအောင်မယ်နှစ်ယောက်စလုံးကိုနှုတ်ဆက်ခဲ့ပါရဲ့မင်္ဂလာညပဲဟေ့နေအောင်နေအောင်မေဂျာကအပေါ်မော့၍ပြောလိုက်ပါတယ်ခင်ဗျားကျုပ်ကိုကြိုက်တယ်လို့စီရင်နိုင်တယ်ဘာမှအပြစ်မရှိတဲ့မိန်းကလေးကိုတော့လှုပ်ပေးလိုက်ပါသူ့ကိုလှုပ်လိုက်လို့ခင်ဗျားမဘာမှထိခိုက်စရာမရှိပါဘူးဗျာဒါပေမဲ့အပေါ်ကနေတုံ့ပြန်တယ်တော့မကြားရတော့ဘဲဖရီဒါထံကနေသာထိတ်လန့်စွာအော်တန်ကြားရပါတယ်ရေတွေဟုတ်မှရေတွေမေဂျာကသူ့ကိုကိုတွန့်လိမ့်ပြီးဖရီဒါမျက်နှာမူထားတဲ့ဘက်ကိုကြည့်လိုက်ပါတယ်မျက်နှာချက်အနီးနေရာမှာရှိတဲ့အပေါက်ငယ်တစ်ခုကနေရေများဖြည်းဖြည်းချင်းစီးကျလာနေပါတယ်ဖရီဒါကစိတ်ချောက်ချစွာအော်ဟင်ရင်းနဲ့ကျမတို့ရေနှစ်သက်ကြတော့မှာရှင်မေဂျာလည်းချွေးသီးချွေးပေါက်များပင်ကြာလာပါပြီဒါပေမဲ့ဖရီဒါကိုလှမ်းပြီးအာတင်ထဆန်ဖရီဒါတို့အခုအသက်ရှင်နေပဲရှိသေးတယ်အော်ကြည့်လို့ရှိရင်တယောက်ယောက်ကြာပြီးလာခဲ့နိုင်မလားမသိဘူးကဲအော်ကြမယ်နှစ်ယောက်သားပြိုင်လို့အော်ကြတာဟာအတန်ဒီပြလာသည့်အထိအပြင်ဘက်ကနေဘာတုံ့ပြန်တယ်မှမရလို့နောက်ဆုံးမှာတော့လက်လျှော့လိုက်ကြရပါတယ်မရဘူးကွာမေဂျာကစိတ်ပြက်စွာပြောလိုက်ပါတယ်ကိုရိုးကိုမြေအောက်ခန်းတစ်ခုခုမှာထည့်ထားပုံရတယ်။တကားတွေကိုလည်းအတန်လုံးအောင်လှူထားတာဖြစ်မယ်။ဒိုးအော်တန်တာအပြင်ကကြားနိုင်ရင်အစတွေကဟိုလူကဒိုးပါဇက်တွေကိုအဝတ်ဆုပ်ထားခင်မှာပေါ့။ဖရီဒါကတော့ဝမ်းနဲ့အားငယ်စွာငိုပါတယ်။ဒါတွေဟာကျမကြောင့်မှအကူရဲ့။ဒီပြဿနာတွေအကူကိုကျမဆွဲသွင်းခဲ့တာပါ။ဘာမှစိတ်မကောင်းမဖြစ်နဲ့ဖရီဒါ။ကိုမင်းလှုပ်ဖို့သာနီလန်းကောင်းရှာနေတာ။ကို့အနေနဲ့အရင်ကလည်းဒီလိုဘေးချမ်းနံချက်အနေရမျိုးစုံကြုံခဲ့ဘူးပြီ။တနီးနီးနဲ့လွတ်ခဲ့တာကြီးပဲအားမငယ်ပါနဲ့ဖရီဒါလေးရဲ့စိတ်ကူသာတင်းထားတို့အကြံထုတ်ဖို့အချိန်ရှိသေးတယ်ဒီနှုံးအတိုင်းသာရေကကျနေရင်နာဟီပေါင်းတော်တော်ကြာဦးမှာကွာအကူကတိတ်တော်ပါလားဖရီဒါကအားရှိလာပြီးပြောလိုက်ပါတယ်အကူလိုလူစွမ်းကောင်းမျိုးစာအုပ်တွေထဲမှာပဲဖတ်ခဲ့ဘူးလားမဟုတ်သေးပါဘူးဖရီဒါရဲ့ကိုပိုင်ညာသုံးတက်ဖို့ကသာအရေးကြီးတာပါဟောဒီကြိုးရီဖြေနိုင်အောင်အရင်စူးစမ်းရလိမ့်မယ်15မိနစ်ခန့်ကြာအောင်ကိုကိုတွန့်လိန်လှုံရှားနေခြင်းဖြင့်ကြိုးရီအနေငယ်ပြေလောစားပြုတ်လာတာကိုမေဂျာဂျေနက်စွာခံစားရပါတယ်။ခေါင်းကိုငုံနိုင်သမျှငုံ၍၎င်းလက်များကိုမြှောက်နိုင်သလောက်မြှောက်၍၎င်းကြိုးရီကိုသွားဖြင့်ကပ်၍၎င်းနှီးမျိုးစုံသုံးပြီးဖြေရပါတယ်။နောက်ဆုံးမှာတော့ကြိုးများပြေသွားတဲ့အခါကြံကိစ္စများကတော့အချိန်ပေါ်မှသာမူတည်ပါတော့တယ်။ထုံကျင်နေတဲ့လက်များနဲ့ဖရီဒါကိုလည်းကြိုးဖြေပေးလိုက်ပါတယ်။အခုချိန်ထိတော့ရေတွေကသူတို့ခြေမျက်စိကိုမကျော်သေးပေ။ကဲအခုအပြင်ထွက်နိုင်မှုနီလန်းရှာရမယ်မေဂျာကအခန်းကိုစစ်ဆေးရင်ပြောလိုက်ပါတယ်တကားပေါက်ဟာလှေကလေးအနေငယ်ရဲ့ထိတ်မှရှိပါတယ်ပြင်တကရွက်ကခပ်ပပဖြစ်လေတော့မေဂျာရဲ့ကိုလုံးဆောင်ဖြင့်၄ချိန်ခန့်တိုက်ချင်းကြောင်းပတ်တံများကျွတ်ထွက်ပြီးပွင့်သွားပါတယ်အပြင်ဘက်မှာလည်းနောက်ထပ်လှေကလေးများကိုတက်ရပြန်ပါတယ်နောက်တွေ့ရတဲ့တကားကတော့ခက်ပြပြမဟုတ်ပဲဒူးထူတဲ့အပြင်ကိုတန်ချောင်းများဖြင့်လည်းကာထားပါသေးတယ်ဒီတကားကတော့လွယ်လွယ်နဲ့မရတော့ဘူးမေဂျာကမှတ်ချက်ချပြီးတကားကိုကြည့်လိုက်တာကံအားလျော်စွာပဲတော့ခတ်ထားခြင်းမရှိကြောင်းတွေ့ရပါတယ်တွန်းဖွင့်လို့အလွေတကူပွင့်သွားတဲ့တကားကနေသူတို့နှစ်ယောက်ထွက်ခဲ့ကြပြီးမိကိုကံနောက်ဘက်လမ်းကိုရောက်သွားကြောင်းတွေ့ရလိုက်ပါတယ်မကြာခင်မှာသူတို့ဟာဖရိုင်ယာလမ်းပေါ်ရောက်သွားကြပြီးကောင်းငင်ကကြယ်များကိုကြည့်နိုင်ကြပါပြီအိုးကြောက်စရာအနေကလွတ်ပါပြီနော်
ဖရီဒါကရှိုက်တန်ဖြင့်ပြောလိုက်ပါတယ်တနာစရာကောင်းတဲ့ဖရီဒါလေမေဂျာကသူမကိုညင်သာစွာပြည့်ဖတ်ထားလိုက်ပြီးတော့မင်းလည်းတတိကောင်းခဲ့တာပါပဲအန်နီရီကိုတို့နှစ်ယောက်အတူတူရင်ဆိုင်ခဲ့ကြရတာပါကိုလည်းမင်းလိုပဲမင်းလိုထူးခြားတဲ့မိန်းကလေးမျိုးကိုအခုမှတွေ့ဘူးတာပါကိုအလေးနဲ့ပြောမယ့်ဖရီဒါမင်းကိုကိုဆွဆွလန်လန်ပြစ်တာရှိနေပြီကိုကိုဘဘခကြီးပေါ်အဖြစ်လက်မတွဲနိုင်ဘူးလားဟင်ဖရီဒါကကြည်နူးစွာခေါင်းညိတ်လျက်မေဂျာရဲ့ရင်ခွင်ထဲမှာခေါင်းဝတ်ထားလိုက်ပါတယ်မေဂျာကသူမရဲ့သဖင်တွေကိုအသာအယာပုတ်တိုက်ရင်တို့ဘဝမှာဘာလို့တော့တည်လဲအခုဆိုရင်စင်စွဲတိုက်ကြီးရဲ့လျှို့ဝှက်ချက်ကိုလည်းပိုင်ဆိုင်ထားရပြီဒီလိုပြောတော့ဖရီဒါကအန်ဩစွာမော့ကြည့်ပြီးမြေပုံကမစ္စတာရီယူသွားပြီမဟုတ်လားသူတို့မယူနိုင်ကြပါဘူးကွာမနေ့တည်းကမြေပုံအတူတခုကိုအစ်စ်လို့ထင်ရအောင်လုပ်ပြီးသားအစ်စ်ကဖရီဒါနဲ့တွေ့ဖို့အခုဒီလိုလာတော့အကိုအချုပ်ဆရာစီကိုစားရိုက်ကပို့လိုက်ပြီသူတို့ရသွားတာမြေပုံအတူကြီးပါဒီမဲ့ဖရီဒါအကိုအခုဘာလုပ်မလဲသိလားဒိုးနှစ်ယောက်ရဲ့မင်္ဂလာဦးပြားရည်စံခရီးအဖြစ်အရှိအာဖရိကကိုသွားမယ်ပြီးရင်စင်စွေတိုက်ကိုတွေ့အောင်ရှာကြစို့ဟုတ်ပြီလားနောက်တစ်ရက်မှာတော့မစ္စတာပါကာပိုင်းကသူ့ရုံးခန်းကနေထွက်ပြီးအပေါ်ရက်ကိုတက်လို့မစ်အိုလီဗာရဲ့ရုံးခန်းကိုဝင်လိုက်ပါတယ်စိတ်ကူးရင်ဝတ္ထုရေးဆရာမဖြစ်တဲ့မစ်အိုလီဗာဟာပါကာပိုင်းရဲ့လုပ်ငန်းအစုဝင်တစ်ယောက်လည်းဖြစ်ပါတယ်ရုံးခန်းထဲမှာလက်နေဆက်တစ်လုံးဖြင့်အလုပ်ရှုပ်နေတဲ့စာရေးဆရာမကြီးကိုပါကာပိုင်းတွေ့ရပါတယ်ဇပွဲပေါ်မှာမှတ်စုစာအုပ်များလက်ရေးစာမှုများနဲ့အတူပန်းသီးများထည့်ထားတဲ့စက်ကူအကြီးတစ်လုံးလည်းရှိပါတယ်။သိပ်ကောင်းတဲ့ဇက်လံပဲဗျ။ပါကာပိုင်းကချီချူးစကားပြောလိုက်တော့မစ္စအိုလီဗာကအဆင်ပြေပြေပြီးဆုံးသွားပြီပေါ့။ဝမ်းသာပါတယ်ရှင်။အခန်းထဲရေလွတ်ပြီးခြောက်လန့်တဲ့နေရာနည်းနည်းရိုးနေသလားလို့အသေးအစမ်းထွင်နိုင်ရင်တော့ပိုမကောင်းပေဘူးလားဗျ။ပါကာပိုင်းကအကြံပေးလိုက်တော့မစ္စအိုလီဗာကခေါင်းခါပြီးလူတွေကအဲ့ဒါမျိုးတွေစာအုပ်ထဲမှာဖတ်ဖူးနေကြတော့အန်နီယယ်ကိုကိုတွေ့ကြုံတဲ့အခါပို့ပြီးစိတ်ချောက်ချတတ်ကြရရဲ့ရှင်ကိုမြင်နေကြတုံးနေကြတွေကိုလွယ်လွယ်တုံ့ပြန်တတ်တယ်လို့ပေါ့အော်ဒီလိုတော့လေဟုတ်ပြီသားပဲပါကာပိုင်းကဝန်ခံလိုက်ပြီးမစ္စအိုလီဗာရဲ့ဆွမ်းဆောင်မှုများကိုသတိရလိုက်ပါတယ်စိတ်ကူးရင်ဝတ္ထုပေါင်း46အုပ်ကိုရောင်းအားအကောင်းဆုံးစာရင်းဝင်ဖြစ်အောင်ရေးခဲ့တဲ့အပြင်စာအုပ်များဟာဘာသာ5မျိုးဖြင့်ပြန်ဆိုထုတ်ဝေခဲ့ရပြီဖြစ်ပါတယ်ဒါနဲ့ဗျာကုန်ကျစရိတ်တွေကရောဘယ်နဲ့နေလဲမစ်အိုလီဗာကပန်းဒီတလုံးကိုစားရင်းနဲ့စာရွက်ပေါ်ကစည်းရင်းများကိုကြည့်လိုက်ပါတယ်။ပုံမှန်တော့ပါပဲ။ပါစီနဲ့ဂျယ်ရီဆိုတဲ့နီဂရိုနှစ်ယောက်ကဈေးနည်းနည်းပဲပေးရပါတယ်။မစ္စတာရီနေရာကိုတရုတ်ဆောင်နဲ့ပြားဆက်တရုတ်ဆောင်လော်ရီဗာကိုတော့နည်းနည်းပူပေးရတာပေါ့လေ။white fryer အိမ်ကိုဝယ်ထားမိတာအတော်အသုံးတည့်တယ်ဗျာ။အခုဆိုရင်အဲ့ဒီအိမ်ကိုအသုံးချတာ17ကြိမ်ရှိပြီ။ပါကာပိုင်းကခြေနဲ့စွာပြောလိုက်ပါတယ်။အော်ဒါနဲ့မေ့နေလိုက်တာ။ဂျွန်နီကိုပေးရတာရှိသေးတယ်ရှင်။ငားရှီလင်ကြတယ်။ဂျွန်နီ?ဘယ်ကဂျွန်နီလဲဗျာ။အော်ပုံနဲ့ရေလောင်းပေးတဲ့ကလေးလေးလေ။အော်အော်ဟုတ်သားပဲ။ဒါနဲ့ဗျာ။ Swahili ဘာသာကိုခင်ဗျားဘယ်တော့မှတတ်လိုက်တာတော့။မတတ်ပါဘူးရှင်။အာဖရိကပြန်ကြားရေးဘျူရိုမှာသွားကြည့်ရတာပေါ့။ဒေါ်ပါဘီရဲ့ဗျာ။မစ္စတာပိုင်းကြီး၊ကျွန်မစိုးရိမ်တာတစ်ခုရှိတယ်ရှင်။မေဂျာဝီဗရာဟန်တို့နှစ်ယောက်သူတို့သွားရှာတဲ့နေရာမှာဘာစင်စွယ်မှတော့တွေ့ကြမှာမဟုတ်ဘူးနော်။အော်မစ္စအိုလီဗာရဲ့။ကဘာပေါ်ကဘယ်လူသားဖြစ်ဖြစ်လိုချင်သမျှအကုန်ရတယ်လို့တော့ဘယ်ရှိပါမလဲ။ပါကာပိုင်းရဲ့နှစ်သိမ့်စကားကြောင့်မစ္စအိုလီဗာလည်းကြေနပ်သွားပါတယ်။သူတို့အတွက်တော့အကောင်းဆုံးပြားရည်စံခီဖြစ်သွားတာပေါ့ဗျာ။မေဂျာဝီဗရာဟန်ကအနားမှာထိုင်နေတဲ့သူ့ဇနီးအားဒီနေ့ဘယ်နေ့ရနေပါလဲ။ဖရီဒါက16ရက်နေလေထို့သူပြန်ဖြစ်ရင်းနဲ့မေးခွန်းထုတ်တဲ့မျက်လုံးများနဲ့ကြည့်ပါတယ်ဒီတော့မေဂျာကဘာရဲ့လို့မဟုတ်ပါဘူးကွာမိတ်ဆွေတယောက်နဲ့သွားတွေ့ဖို့သတိရမိလို့ပါအဲ့ဒီလူနဲ့သွားတွေ့ရင်ငါပေါင်ငွေ50ပြန်ရချင်ရမှာဒါပေမဲ့လည်းငါကလည်းညွန်ကြားတဲ့အတိုင်းမလုပ်မိခဲ့ပဲကူခုမှတော့ရက်တွေလည်းလွန်သွားပြီတကယ်လို့သွားတွေ့ဖြစ်ခဲ့ရင်လည်းအခုလိုဖရီဒါလေးနဲ့ရေဆက်ဆုံးဖြစ်တော့မှလည်းမဟုတ်ဘူးသွားမတွေ့ဖြစ်ခဲ့တာပဲကောင်းပါလေလေဖရီဒါလိုဇနီးကောင်တယောက်နဲ့ပေါင်းဖို့ကန့်ဆုံလာတဲ့ကိစ္စမှာပေါင်ငွေ50လောက်ကတော့ဆုံးဆန်းပါစေဖရီဒါဒီလည်းအတွေးရေရင်ကြောမှာမျောနေပါတယ်မစ္စတာပါကာပိုင်းရဲ့ကြော်ညာကိုတွေ့လို့သူ့အကူအညီတောင်းမိတာအယူထားသလိုများဖြစ်သွားသလားမသိဘူးလို့တွေးနေပါတယ်ပါကာပိုင်းတို့ဘက်ကထိထိရဲ့ရောက်ဘာမှမကူညီခဲ့ပဲနဲ့သူမရဲ့ပတ်စံ3ပေါင်ခွဲကိုယူသွားပါတယ်ဒါပေမဲ့လည်းသူတို့စီကဘာမှမပတ်သက်တာပဲကောင်းပါတယ်အဲ့ဒါကြောင့်လဲအခုလိုမျိုးအကူနဲ့ဖူးစာဆုံရတယ်မဟုတ်ပါလား
ဒီနောက်မှာတော့၃မောင်ခွဲလောက်ဟာဘာမှနှမျောနေစရာမလိုတော့ဘူးလို့ဖရီဒါလည်းတွေးမိပါတယ်။ဒီနောက်တော့သူမကခင်မုန်းဘက်ကိုလှည့်ပြီးတော့ချစ်ခင်နှစ်လိုစွာကြည့်လိုက်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အန်ရဲကုံတယ်လို့အမိရတဲ့ဘာသာပြန်ဆုံးတော့ဝတ္ထုဇလန်းအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။ဒီဇလန်းလေးကတော့စာရေးဆရာမကြီးအဂတာခရစ်စတီရဲ့ဆုံးတော့ဇလန်းလေးကိုစာရေးဆရာကျော်ကျော်ကဘာသာပြန်ရေးသားခဲ့တဲ့ဇလန်းလေးဖြစ်ပါတယ်ခင်ဗျာ။အားပေးနာဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။